ခုမြင်ရတာကတော့ Allen Key တွေပဲဖြစ်ပါတယ်အတိအကျပြောရရင်တော့အမဲလေးက Long Bowhead Allen Key နဲ့အဖြူလေးကတော့ရိုးရိုး Long Allen Key ပါ Color အမဲလေးက Matrix Size Millimeter အတိုင်းနာရှိတဲ့ Socket Screw တွေကိုဖြုတ်တက်လို့ရမှာသုံးပါတယ်အဖြူကတော့ Inch Size Lemma Size နဲ့သုံးတယ် Socket Screw တွေမှာသုံးပါတယ်ဒီလိုပုံစံမျိုး matrix size millimeter နဲ့သုံးတဲ့ long allen key အကြောင်းနဲ့အသုံးပြုပုံလေးဗီဒီယိုကိုကျွန်တော်တင်ပြထားပါဗျာ allen key တွေကိုဆက်ပစ္စည်းတွေစပိန်ဆိုင်ကအစိပ်ပိုင်းတွေကိုတွဲဆက်ချိတ်ဆက်ပေးတဲ့ allen bow allen screw တွေကိုဖြုတ်ဖို့တက်ဖို့အတွက်အဓိကအသုံးပြုပါတယ်အခုဒီဗီဒီယိုလေးမှာတော့ long bowhead allen key အမဲလေးကို highlight လုပ်ပြီးတော့ပြောပြပါမယ်သူကတော့ Stanley Brand ပဲဖြစ်ပါတယ်။မြင်ရတဲ့အတိုင်းပဲခောက်လို့ဖြန့်လို့ရတဲ့ကော်မာသားလေးမှာထို Allen Key အတွက်စနစ်ကြထည့်လို့တင်လို့ရအောင်လုပ်ပေးထားတာကမိုက်ပါတယ်။စုစုပေါင်း9ခုပါရှိပြီးတော့တချောင်းချင်းစီရဲ့ Angle တောင်ကျိုးနေရာလေးတွေမှာသူတို့ရဲ့အတိုင်းအတာလေးတွေကိုဖော်ပြပေးထားပါတယ်။အသေးဆုံး 1.5mm ကစလို့အကြီးဆုံး 10mm အထိပါရှိပါတယ်ခင်ဗျာ။ဒါလေးကိုနမူနာသုံးပြပါမယ်5 mm ရှိတဲ့ Allen key လေးကိုယူလိုက်ပါတယ်သုံးရတာအလွန်လွယ်ကူရိုးရှင်းပါတယ်အခုလိုမျိုးရှေ့ဘက်ကိုလက်ကင်ထားပြီးသုံးမယ်ဆိုရင်တော့တင်းအားကိုကောင်းကောင်းကျက်နိုင်ပါလိမ့်မယ်ကျွန်တော်လက်တစ်ဖက်ကဖုံးကင်မိရိုင်းနေရလို့ကြည့်ရတာအဆင်မပြေရင်နားလည်ပေးပါပုံမှန်တွေ့နေကြခွင်းကွားတွေသုံးလို့ပါပဲဖြုတ်ချင်တယ်ဆိုရင်နာရီလက်တန်ပြောင်းမြန်အတိုင်းလှည့်ပြီးတော့ကျက်ချင်တဲ့အခါမှာဆိုရင်နာရီလက်တန်ရွေးတဲ့အတိုင်းပဲညာဘက်ကိုလှည့်လိုက်ရုံပါပဲခင်ဗျာလောင်ဘောဟက်အလန်ကီလိုဆိုတဲ့အတိုင်းပဲသူ့ရဲ့အရှိဘက်ချမ်းမှာတော့စဝိုင်းပုံတံအန်ကယ်အချိုးလေးတွေနဲ့ပြုလုပ်ထားပါတယ်။ဒါကလည်းသူ့ရဲ့ထူးခြားချက်တစ်ခုပဲဖြစ်ပါတယ်။ဒါကြောင့်ရိုးရိုးတာမန်အလန်ကီတွေတဲ့ဆိုင်သူကပုံမှန်ထက် 25 ဒီဂရီဆောင်းပြီးတော့ကိုကျက်ချင်တဲ့အလန်စကူတွေကိုကျက်လို့ရပါတယ်။သူ့ရဲ့ထူးခြားချက်အာသာချက်တစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။25ဒီဂရီဆောင်းပြီးအသုံးပြုလို့ရတာကိုတည်တည်ချာချာရိုက်ပြဖို့လိုတော့ပါတယ်ခင်ဗျာဘလိုပဲဖြစ်ဖြစ်လွယ်ကူစွာသုံးလို့ရပါတယ်ဒီဗီဒီယိုလေးကနေအသုံးဝင်တဲ့အကြောင်းအရာအတိတ်တစ်ခုကိုရရှိသွားမယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုတွေမှာလည်းပုံမှန်ကောင်းမွန်တဲ့အကျိုးရှိစေမယ့်ဗီဒီယိုလေးများကိုတင်ပေးဦးမှာမို့ဒီ channel လေးကို subscribe လုပ်ပြီးတော့ notification bell လေးကိုနှိပ်ထားပေးကြပါဦးခင်ဗျာ